ချမောက်ရှန်ကုန်မီယာကနေ့တင်ဆက်ပေးမယ့်သတင်းကတော့စုံသက်မှတ်ချက်ဆိုင်ရာစီမင်းစုံနှင့် ရှန်ကုန်မြို့တော်ခမ်းမအထမတက်ရှိအစည်းအဝေးခမ်းမလီမှာကျင်းပပြုလို့ရရှန်ကုန်တိုင်းဒေသကြီးစီမံသားရေးဝန်ကြီးရှန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဖိုးထေဒုတိယမြို့တော်ဝန်အတွင်းအမှုနဲ့ကော်မတီဝင်များမြို့ပြနှင့်အရာဖွံ့ဖြိုးရေးဦးစီးဌာနရန်ကုန်နီးပညာတက္ကသိုလ်မြန်မာနိုင်ငံအင်ဂျင်နီယာကောင်စီမြန်မာနိုင်ငံပြည်သူ့ကောင်စီမြန်မာနိုင်ငံအင်ဂျင်နီယာအသင်းချု
construction company များမှကိုယ်စားလှယ်များမြို့ပြစီမံကိန်းဌာနမှယာတန်းအမှုတန်းများကျွမ်းကျင်သူများမြို့ပြပညာရှင်များတက်ရောက်ကြပါသည်ရှေးဦးစွာရန်ကုန်မြို့တော်ဝန်မှအဖွဲ့မှစကားပြောကြရာတွင်ရန်ကုန်မြို့ပြအဖွဲ့ပြောရေးစီမံခန့်ခွဲမှုစီမံကိန်းဟာဂျပန်နိုင်ငံ JICA ရဲ့အထောက်အပံ့ဖြင့်ရန်ကုန်မြို့တွင်စုံသက်မှတ်ချက်ဆိုင်ရာစီမံစည်းကမ်းများပေါ်ထွန်းလာစေရေးအတွက်2018ခုနှစ်ဩဂတ်စ်လမှ2022ခုနှစ်မတ်လအထိဆောင်ရွက်ခဲ့သောစီမံကိန်းတစ်ခုဖြစ်ကြောင်းအခုအခါတာဝန်ရှိသူအသီးသီးရဲ့ကြိုးပမ်းအားထုတ်မှုများကြောင့် Zone Regulations မူကြမ်းထွက်ရှိလာပြီဖြစ်ကြောင်းအဆိုပါမူကြမ်းမှာသတ်မှတ်ချက်များကိုပြည်သူများလွယ်လင့်တကူသဘောပေါက်ပြီးလိုင်နာဆောင်ရွက်နိုင်ရေးပုံမသိရှိနိုင်ရေးနဲ့အကြံပြုနိုင်ရေးတို့အတွက် YCDC website တွင်လည်းဖော်ပြထားပြီးဖြစ်လို့ဝင်ရောက်လည်လာပြီးအကြံပြုနိုင်မှာကြောင့် Zone Regulations အပြည့်အစုံထွက်ရှိပြီးပြည်သူတို့ထုတ်ပြန်နိုင်ရေးအတွက်ရရှိလာတဲ့ရလဒ်များအားအခုကဲ့သို့အလုံးစုံဆွေးနွေးပွဲများပြုလုပ်ပြီးတက်ရောက်လာသူများရဲ့အကြံဉာဏ်များအားရယူလိုတဲ့အတွက်မိမိတို့ကဏ္ဍအလိုက်ဆွေးနွေးပေးစေလိုကြောင်းအခုပြုလုပ်သောအလုံးစုံဆွေးနွေးပွဲနဲ့ပတ်သက်ပြီးရရှိလာသောရလဒ်များအားပြန်လည်ပြင်ဆင်ဖြည့်ဆွက်ပြီး Zone Map နဲ့ပတ်သက်တဲ့အလုံးစုံဆွေးနွေးပွဲကိုလည်းဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားပါရစေ။ဆက်လက်ပြီးအလုံးစုံဆွေးနွေးပွဲအစီအစဉ်အရမြို့ပြစီမံကိန်းဌာနမှမြို့ပြစီမံကိန်းကျွမ်းကျင်သူဒေါခင်စုစုဝင်းမှရန်ကုန်မြို့ပြအဖွံ့ဖြိုးရေးစီမံခန့်ခွဲမှုစီမံကိန်းရဲ့ရလဒ်ဖြစ်တဲ့ရန်ကုန်မြို့စုံသက်မှတ်ချက်စီမင်းရန်ကုန်ဇွန်ရဲ့ regulation ကိုရှင်းလင်းတင်ပြပါရစေ။အဲဒီနောက်ရှင်းလင်းတင်ပြသွားသောစုံသက်မှတ်ချက်ဆိုင်ရာစီမင်းစည်းကမ်းများဖွံ့ဖြိုးရေးခွင့်ပြုမိန့်တို့နဲ့ပတ်သက်ပြီးအခမ်းအနားတို့တက်ရောက်လာသောအဖွဲ့အစည်းများနဲ့စောက်လုပ်ရေးလုပ်ငန်းအသီးသီးတို့မှအကြံပြုတင်ပြဆွေးနွေးကြရ။ကော်မတီဝင်ဒေါက်တာစောဝင်းနဲ့ဌာနမှူးဒေါက်တာတင်တင်ကြီးတို့မှလိုအပ်သည့်များကိုပြန်လည်ရှင်းလင်းဆွေးနွေးကြကြောင်းသိရပါရစေ။ဒီသတင်းကိုတော့သင်မောင်မောင်နဲ့ညလေးထက်တို့ကပေးပို့ထားဖြစ်ပါရဲ့ရှင်။